တကယ်လို့တင်တို့အနေနဲ့အိမ်ပြောင်းရွှေ့ဖို့လိုလာတဲ့အခါမှာစိုးဝါတဲ့အိမ်တွေဟာဘလောက်တောင်စိတ်ပျက်စရာကောင်းတတ်တယ်လဲဆိုတာကိုကြားဖူးကြမှာပါ။အဲ့ဒီအပြင်ပုံမှန်ကြုံတွေ့နေရပြဿနာတွေဖြစ်နေကြစိုးဝါဆုတ်ပြတ်တန်နေတဲ့ကော်ဇိုးတွေအခင်းတွေမတရစဈေးနှုန်းတွေပေါင်းတင်ဆက်ဆက်လို့မကောင်းတဲ့အိမ်နီးနားချင်းတွေစသဖြင့်အမျိုးမျိုးကြုံတွေ့ရတပါရည်။ဒါမှမဟုတ်လဲအိမ်မှာတင်တို့အနေနဲ့လှည့်ဝက်မြေရောက်ခန့်တွေအချုပ်ခန့်တွေပါဝင်တာတိမ်လုံးကိုစိတ်တစားဆက်ဆက်အလှဆင်ထားတာမျိုးကိုတော့တင်တို့အနေနဲ့တစ်ခါမှမြင်တွေ့ကြမှာမဟုတ်တာသိကြပါရည်။ဒါကြောင့်မလို့ဒီကနေ့မှာတော့တင်းတို့အတွက်ကဘာတဝမ်းမှာအမတ်ကဲတီရှိနေကြတဲ့မယုံနိုင်စရာကောင်းတဲ့ထူးထူးဆန်းဆန်းအိမ်ချမ်းမြေတွေကိုစူးစီးတင်ဆက်ပေးသွားပါမယ်။ဒါကြောင့်မလို့တင်းတို့အနေနဲ့လည်းအန်ဩစရာအိမ်တွေကိုလေးလာဖို့အဆင်သင့်ဖြစ်ပြီးဆိုရင်တော့အခုပဲကျွန်တော်တို့ရဲ့အစီအစဉ်လေးကိုစလိုက်ရအောင်ပါ။ Aegis Time အိမ်များရှေးအီဂျစ်ကာလကလွှမ်းမိုးမှုတွေဟာယနေ့ခေတ်ကမ္ဘာအထိကြီးမားတဲ့တရားမှုတွေကြန့်ရှိနေစေပါ။အဲဒီခေတ်ကာလကြောင့်ပဲအီဂျစ်စတိုင်မိတ်ကပ်တွေဝစ်စုံအပြင်စင်တွေနှစ်ထပ်ကိန်းညီမြချင်းပုံသေးနီးတွေကိုနားလေအတုံးချလာမှုတွေအမြင်ဆန်းတဲ့အလှဆင်မှုတွေစသဖြင့်အမျိုးမျိုးပေါ်ပေါက်လာကြပါရစေ။ဒါတွေမကသေးပဲတချို့အိမ်တွေကလည်းအီဂျစ်တွေရဲ့အပြင်စင်တွေကိုမှီညံ့ဖို့ကြိုးစားလာပြီးအိုကလာဟိုမားပြည်နယ်ကအိတ်ခန်းရှစ်ခန်းပါတဲ့ဒီအိမ်ဟာဆိုရင်လည်းအမှတ်တမှတ်ကြည့်မယ်ဆိုရင်တော့ဘာမှမထူးခြားမှုမရှိတဲ့တန်မှန်အိမ်တစ်လုံးလို့ထင်ရပါရစေ။ဒါပေမဲ့ဒီအိမ်ရဲ့အေဂန်တဲ့ကိုဝင်လိုက်တာနဲ့နေတယ်လူချမ်းသာတဦးဆိုင်မှန်တိတာစေပြီးအေယာမပကြီကားတွေရှေးဟောင်းခြေတော့ခုံတွေခန်းနာထဲဝါတဲ့ကော်စော့တွေစတာတွေကိုတွေ့ရမှာပါဒါပေမဲ့တင်းအင်းနဲ့အိမ်ရဲ့အတွင်းပိုင်းတွေကိုထပ်ပြီးဝင်လာလေလေအိမ်ရှင်အန်ဩစရာအပြင်စင်တွေကိုမြင်တွေ့ရလေလေပါအဲ့ဒါကတော့ဒီအိမ်ရဲ့အယုတ်စာတွေနဲ့အလှဆင်ထားတဲ့အခန်းမဲ့ဖြစ်ပြီးနယံတစ်ခုလုံးကိုရှေးဟောင်းအီဂျစ်အယုတ်စာနယံစေးရေးပကြီတွေနဲ့အခုလိုပဲအလှဆင်ထားတာပါဒီထဲမှာတော့အီဂျစ်တွေရဲ့သင်္ကေတအများပြားလဲပါဝင်နေပြီးတခြားသောအရာလေးတွေကအစအသေးစိတ်ရေးဆွဲထားတာဖြစ်ပါတယ်။ဒါဟာ BC 4000ကာလကိုအလှဆင်ထားတာဖြစ်ပြီးအဲ့ဒီအိတ်ခန်းရဲ့အပြင်ဘက်မှာတော့လူတစ်ယောက်စာခေါင်းတလကြီးကိုထွေရမှာပါ။ဒါရီမကာသေးပဲရေချိုးကန်းကလည်းရှေးဟောင်းစားကြည့်တဲ့တခုလိုမျိုးပြင်ဆင်ထားပြီးအမျိုးသားတစ်ယောက်ရဲ့ဥကောင်းပုံစံအယုတ်ကိုလည်းအလှဆင်ထားပါတယ်။ကြီးရတာကတော့ဒီအိမ်ပန်းရှင်ဟာအတော်လေးထူးခြားတဲ့အိမ်တွေအလှဆင်မှုပြုလုပ်ထားတာဖြစ်ပြီးအင်္ဂလန်နိုင်ငံဒါဟာမြို့ကနောက်ထပ်အိမ်ပန်းရှင်တကူကလည်းရွှေရောင်ခေါင်းတလားကြီးကိုအိမ်ရဲ့တံတောင်တနေရာမှာအလှဆင်ထားခဲ့ပါသေးတယ်။ကျွန်တော်အနေနဲ့သာသူတို့လိုမျိုးအီဂျစ်ခေါင်းတလားတကူပိုင်ဆိုင်ခဲ့မယ်ဆိုရင်တော့အဲနီနာချင်းတွေကိုတော့အကြောင်းပေးမသိချင်မှာတော့အမှန်ပါ။အရီဇိုနာပြည်နယ်ကဒီအိမ်ကလည်းအတော်လေးထူးဆန်းတယ်လို့ဆိုနိုင်ပြီးတကယ်ပိရမစ်တကူအတိုင်းတိဆောက်ထားခဲ့တယ်လို့စတူယန်ပေ956ပေသာရှိတာကြောင့်လေကားထောင်မှုအတွက်တော့နေရာမလောက်ပဲဒုတိယတက်ကိုတက်ဖို့အတွက်အပေါ်ကနေတွဲလောင်းချထားတဲ့လေကားကိုအသုံးပြုရတာဖြစ်ပါတယ်။နောက်ပြီးဒီအိမ်ရဲ့နေရံတွေကလည်းစင်ရှင်ချောလိုမျိုးစောင်းနေသေးပြီးတကယ်လို့အီဂျစ်ခေါင်းတလားတစ်ခုကိုဒီအိမ်ထဲမှာထည့်လိုက်မယ်ဆိုရင်တော့တကယ်ပိရမစ်တစ်ခုလိုဖြစ်သွားမှာတော့အမှန်ပဲဖြစ်ပါတယ်။စိတ်ကူးတဲ့ကအိမ်တင်းတို့ရောကလေးဘွားတော်ကတင်းတို့ရဲ့စိတ်ကူးတဲ့ကအိမ်ကိုဘယ်လိုပုံစံမျိုးလုပ်ထားမလဲဆိုပြီးစိတ်ကူးရင်ခဲ့ပူကြမှာပါ။ကျွန်တော်ကတော့လက်တံတစ်ခုစီမှာအခန်းတစ်ခုစီပါတဲ့အေးအားမရှေးပွဲကြီးအဖြစ်တောင်းစိတ်ကူးရင်ခဲ့ပူပါတယ်။တချို့သောစိတ်ကူးရင်ဆန်တဲ့ကလေးတွေဆိုရင်တော့သူတို့အိမ်မှာအာကတရှင်တွေ၊ရှော့တွေ၊ရဲတိုက်တွေ၊မျော်စင်တွေနဲ့မှော်ရထလုံးတွေကိုပါထည့်သွင်းပြီးစိတ်ကူးရင်တလေးရှိပါရယ်။ဒါပေမဲ့လည်းအခုပြောပြပေးသွားမှာကတော့ Orlando မြို့က1200ခုနှစ် Brindley Park လို့ခေါ်တဲ့ဒီအိမ်ကြီးအကြောင်းပဲဖြစ်ပါရယ်။ဒီအိမ်ကြီးမှာတော့အိမ်ယာ9ခုနဲ့ရေချိုးကန်12ခန်းပါဝင်တယ်လို့အကျယ်ဝန်းအဖြစ် Student ပေ2690ပေရှိပါရယ်။ဒါဘတ်စကတ်ဘောကစားကွင်း၅ကွင်းကျော်ပြုလုပ်နိုင်တဲ့အထည်ကျဲဝန်းလာတာဖြစ်ပြီးအိမ်ရဲ့အတွင်းမှအပြင်စင်တွေကလည်းတင်းတဲ့ကိုအံ့ဩမင်သက်စီမိပါပါကြီးမားတဲ့ရေကူးကန်ကြီးတွေကျဲဝန်းလာတဲ့အဲကန်နဲ့အခန်းကျဲတွေကတည့်ရတန့်ရှင်းတဲ့ထမင်းစားစပွဲကိုပိုင်ရုပ်ရှင်ရုံရေချိုကန်စသဖြင့်လူချမ်းသာတယောက်ရဲ့အစဉ်တန်းစားတွေရှိနေကြပါရည်ဒါတွေပဲလားဆိုတော့လည်းမဟုတ်သေးပါဘူးအဲ့ဒါတွေအပြင်အခုလိုမျိုးပုံရိပ်ရခေါက်ရိုက်ခန်းကလည်းပါဝင်နေပြီဒါဟာလူချမ်းသာတယောက်အနေနဲ့သူတို့ကျွဲဝါချမ်းသာမှုအရာသာကိုအပြည့်အဝခံစားနိုင်ကြမှာပါဒါပေမဲ့လေတင်းတို့အခုမြင်တွေ့နေရတဲ့အယုတ်ကတော့ဒီနေရာကိုဘလို့ရောက်လာတယ်လဲဆိုတာစဉ်းစားလို့မရအောင်ပါဂျင်းတစ်ခုလဲပါဝင်တယ်လို့ဆက်ကျင်ကြောက်ရေချိုးကန်တစ်ခုလဲပါဝင်ပြီးအခုလိုမျိုးအိမ်မက်ဆန်အခန်းတစ်ခန်းလဲပါဝင်ပါသေးတယ်တင်းတို့အနေနဲ့အိမ်တအိမ်ကိုဝင်သွားတဲ့အခါမှာအခုလိုအခန်းမျိုးကိုမြင်တွေ့ရဖို့မမျှော်လင့်ထားမိမှာတော့အသေးကြပါတကယ်တော့ဒါဟာအိမ်ခန်းတစ်ခန်းသာဖြစ်ပြီးအပေါ်ဘက်အပိုင်းကိုတက်ဖို့လဲလှေကားတစ်ခုတက်ဆင်ထားပါရယ်ကြီးရတာကတော့ဒီအခန်းဟာမိန်းကလေးငယ်တယောက်ရဲ့အခန်းဖြစ်ပုံရပါမယ်တင်းတို့အနေနဲ့လူချမ်းသာတချို့ ਨੇ ပတ်သက်လာမယ်လို့တော့တတိချပြောလို့မရပြန်ပါဘူးသူရဲ့ဘေးကရဲ့အခန်းကရေချိုးကန်းမှာလည်းအခုလိုမျိုးနတ်သမီးပုံမြင်တဲ့ကရထားလုံးတစ်ခုလှုပ်ထားသေးပြီးအဲ့ဒီအခန်းကိုဖြတ်တန်းသွားရင်တော့မယုံနိုင်စရာကောင်းစွာနဲ့ပဲ Star Wars အခန်းကိုမြင်တွေ့ရမှာပါတင်းတို့အနေနဲ့ဒီအခန်းမှာတော့ Star Wars ရုပ်ရှင်ဇာတ်ကားတွေကလို့အမျိုးမျိုးသောတိုက်ခိုက်ရင်ပြန်တွေကိုမြင်တွေ့နိုင်တယ်လို့ Star Wars ပရိသတ်တယောက်အနေနဲ့ဆိုရင်တော့အခန်းထဲကပစ္စည်းတွေကိုအနေငယ်ပြန်လျှော့ခိုင်းမိမှာသိကြပါရစေ
ဘာပဲဖြစ်ဖြစ်ပါတင်းတို့အနေနဲ့မနက်ခင်းတိုင်း Star Wars ရင်မြန်ကြီးထဲမှာလိုထားပြီးမနက်စာစားဖို့ short ခုနဲ့ဆင်းလာရမယ်ဆိုရင်တွေးကြည့်ုံနဲ့တင်ထူးဆန်းတာတော့အမှန်ပါတကယ်လို့များတင်းအနေနဲ့ဒီစိုင်းအင်ကြီးကိုသဘောကျပြီးဒီအင်ကြီးကိုပိုင်ဆိုင်မှုဆိုရင်တော့ဒေါ်လာ128သိန်းဝန်းကျင်ခန့်ကုန်ကြမှာပါနောက်ထပ်ထူးထူးဆန်းဆန်းအိမ်တစ်ခုကတော့ဥသပြည်နယ်ကအိမ်မဲဖြစ်ပြီးဒီအိမ်ကလည်းတအိမ်လုံးကိုအာကသရှင်ပုံစံတွေ Area 51စစ်ဆန်ဖန်တီးထားတာဖြစ်ပါတယ်ဒီအထက်မှာတော့ဂျိုးအသွာလာရှုခင်းနဲ့အလှဆင်ထားတာတွေနယံကက်ဂရင်းနေပါတဲ့အိတ်ခန်းတွေရောင်စုံပြီးအမြောင်များနဲ့အလှဆင်ထားတာတွေထိပါပါတယ်အဲ့ဒီအပြင် short တစ်ခုလည်းထည့်သွင်းထားသေးပြီးအေကန်းကိုလည်းအာကသရှင်မြန်တစည်းလိုဖန်တီးထားပါသေးတယ်နောက်ပြီးအိမ်အပြင်ဘက်မှာလည်းလေယုံ78ဆိုတဲ့စာတန်းကြီးတစ်ခုလည်းရေးသားထားပြီးဒီစာတန်းကြီးဟာလည်းသူ့ရဲ့အိမ်နဲ့တော့အတော်လေးကပ်ညီမှုရှိတာအမှန်ပါပြောမယ်ဆိုရင်တော့ဒီအိမ်ဟာလာရောက်လဲပတ်သူတွေကိုကဘာအပြင်ဘက်ရောက်သွားတယ်လို့ခံစားမှုတွေပေးဆွဲနိုင်မှာတော့သိကြပါပြီထူးခြားသောအိမ်သားများတင်းအနေနဲ့အိမ်တွေကိုအစစ်မြင့်တင်တာပဲဖြစ်ဖြစ်အိမ်ကိုပြုပြင်ပြောင်းလဲတာပဲဖြစ်ဖြစ်ဒီဇိုင်းအသစ်တွေဖန်တီးတတ်ကြပြီးမဲ့တင်းတို့အခုမြင်တွေ့နေရတဲ့အိမ်သားကတော့တက်ဆင်ထားပုံဟာအတော်လေးလွဲမားနေတယ်လို့ဆိုရမှာပါ။ဘာကြောင့်လဲဆိုတော့ဒီအိမ်သားဟာအိမ်ရှိတကားပေါက်ရဲ့အရှိလေးမှနေတက်ဆင်ထားတာကြောင့်ပါ။ Call Wall Data ကဒီအိမ်ဟာဆိုရင်လည်းအမှတ်တမှတ်ကြည့်မယ်ဆိုရင်တော့တမန်အိမ်တစ်လုံးဖြစ်ပေမဲ့ဒီအခန်းထဲကသူ့ရဲ့အိမ်သားနေရာချထားပုံကတော့အတော်လေးထူးဆန်းလွန်နေခဲ့ပါရဲ့။ဟုတ်ပါရဲ့။သင်တို့မြင်တွေ့ရတဲ့အတိုင်းပါပဲ။အိမ်သားကိုစပွဲအနောက်ဘက်မလန်းမကန်းမှနေတက်ဆင်ထားတာဖြစ်ပြီးသူတို့ရဲ့ဖွဲ့စည်းပုံအရရုံးကန်းနဲ့ Trailer ထားထားပေမဲ့လေရေချိုးကန်းမှာတော့ရေချိုးဖို့အတွက်သာပြင်ဆင်ထားပြီးအိမ်သားကိုမထည့်သွင်းထားခဲ့ပါဘူး။တကယ်လို့တင်းအနေနဲ့အိမ်သားကိုတယောက်တည်းအတုံးပြုရတာဟာအတော်လေးအထီးကျက်လုံးတယ်လို့ခံစားမိမယ်ဆိုရင်တော့အခုလိုမျိုးစုံတွဲအိမ်သားတွေလည်းရှိပါသေးတယ်။ဒီတန်းစင်ကန်ကတော့လန်ဒန်မြို့ကဒေါ်လာ1.2တန်းသန်စာရင်ကြီးထဲမှာထည့်သွင်းတက်ဆင်ထားတာပါ။အိမ်ရဲ့တန်ဖိုးထဲမှာရေချိုးကန်ရဲ့တန်ဖိုးကိုဘလောက်အနေနဲ့တွက်ချက်ထားတယ်လဲဆိုတာမသိရပေမဲ့ကြည့်ရတာကတော့အတော်လေးဈေးကြီးပုံရပါသေးတယ်။အကြောင်းကတော့တင်းနဲ့တင်းရဲ့လက်တွဲပေါ်ဟာအိမ်သားအတုံးပြုရင်တော့တယောက်လက်ကိုတယောက်ကိုင်ထားပေးလို့ရတာကြောင့်ပါ။တင်းတို့မြင်တွေ့ရနေတဲ့အခုလိုမျိုးဟာလာဟင်းလင်းဖြစ်နေတဲ့တန်းစင်ကန်ကလည်းအင်္ဂလန်နိုင်ငံကဆော့ဖိုးမျိုးကအိမ်မှာပြုလုပ်ထားတာဖြစ်ပြီးဒီဆော့ပုံချမ်းအရာလဲအဲ့ဒီအကန့်ဟာအဲ့ဂျိုကန်နဲ့တန့်စင်ကန်တို့ပေါင်းဆက်ထားတာဖြစ်ပါတယ်။ဒါကြောင့်မလို့ဘသူကများအဲ့ဒီတန့်စင်ကန်ကိုစိတ်ပြပြောင်းနဲ့အတုံးပြုရဲမလဲဆိုတာတော့သိချမသိပေမဲ့ဒီနေရာရဲ့ပုံချမ်းကပါအိမ်သားတစ်ခုနဲ့ဆင်တူနေခဲ့တာပါ။ဒီအကန့်ဟာလဲအနေငယ်တော့ကျမ်းမာရေးနဲ့မညီညွတ်ဘူးလို့ဆိုနိုင်ပြီးအကြောင်းကတော့အဲ့ဒီအဲ့ဂျိုအကန့်မှာလက်စည်းကန်တစ်ခုတော့မရှိလို့ပါ။အင်္ဂလန်နိုင်ငံကတခြားရင်တလုံးကလည်းအိမ်သားကိုအခုလိုမျိုးမိဖို့ကြောင့်လည်းကဲ့ရဲ့တိဆောက်ထားပြီးဒီတစ်ခုကတော့အရှိကအိမ်သားတွေထက်ဆိုင်တော်သေးတယ်လို့ဆိုရမှာပါဒါပေမဲ့လည်းမကောင်းတာတစ်ခုကအိမ်ရှင်ဟာတကားတွေကိုသဘောမကျပုံရပြီးအဲ့ဒီအိမ်သားဟာတကားမတက်ဆင်ထားပါဘူးအလားတူပဲဒီတစ်ခုကလည်းအိမ်ခန်းမှာအိမ်သားတစ်ခုတက်ဆင်ထားပြီး Toilet ကတော့ AI အရှိတက်တယ်မှာတက်ဆင်ထားတာပါဒီတော့တင်းနေတဲ့ဒီအခန်းကိုလူနှစ်ယောက်မျှသုံးမယ်ဆိုရင်တော့အတော်လေးကတိကောင်ဖြစ်မှာအမှန်ပါတေးကြတာကတော့ဒီအိမ်သားဟာကိုကြီးကိုတာအတွင်းရေးကိစ္စတွေလူသိစီမှာတော့အမှန်ပါသူတို့အားလုံးထဲမှာတော့ဒီအခန်းကအဆိုးဝါးဆုံးလို့ဆိုနိုင်ပြီးအခုလိုမျိုးတန့်စင်ခန်းထဲမှာမလို့အဖဲကော်စိုးတွေခင်းထားတာကြောင့်အနံဆိုးတွေထွက်မှာတော့သိကြပါဗျ။ဒီတော့တင်းနေတဲ့အခုတင်ဆက်ပေးတဲ့အိမ်သားတွေထဲမှာဘယ်တစ်ခုကအထူးဆန်းဆုံးလို့ထင်မြင်မိပါသလဲ။ဟုတ်ကဲ့ပါကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တာတွေကတော့အမှန်တကယ်ရှိမယ်လို့မထင်ရတဲ့ကဘောကထထူးကြီးကစိုင်းတချို့ကိုစူးစီးတင်ဆက်ပေးခဲ့တာပါ။အခုတင်ဆက်ပေးတဲ့အိမ်တွေထဲမှာဘယ်တစ်ခုကိုပြည်သူတို့အတွက်သဘောအကျဆုံးဖြစ်စေခဲ့သလဲ comment မှာပါဝင်ဆွေးနွေးပေးသွားလိုက်ပါအဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ